ကျမရဲ့အသားရေကြောင့်ဘလို့အလားပြင်ပစ္စည်းတွေနဲ့မှစိတ်တိုင်းမကြခဲ့ဘူးဘလို့ထိမ့်သိမ့်ရင်ကောင်းမလဲNatural Odua Skin Care တွေကိုတုံးလိုက်တဲ့အခါကျမှတဘာဝရဲ့အလတရားတွေကိုကျမပိုင်ဆိုင်သွားခဲ့ပြီ။ကျေးဇူးတော့ Odua လုပ်ငန်းတွေမှာအကောင်းဆုံးဆွမ်းဆောင်နိုင်ဖို့ကျမအမြင့်ယဉ်ကျေးမှုရှိတယ်။ဘာကြောင့်လဲဆိုတော့ Akairo Odua Skin Care ကြောင့်ပေါ့ရည်ကြောင်ကင်းပြီးမြုပ်ပြတဲ့အချိန်မျိုးအမြဲပြီးတဲ့အိုတိုအေဂျင်ကေကြောင့်ဒီသားစုပေါ်မှာလည်းပြောကြအပြည့်ပါပဲကျေးဇူးတော်အိုတိုဟာ